you gotta be there for me too. လက်ကလောင်းကတော့ကျွန်တော်အခုဘောလို့ဟိုရွှေချင်ကြီးအခုဇလာရွှေချင်ကြီးတော့ပြီးသွားပါပြီ။ဟိုနောက်ထပ်ရွှေချင်ကြီးတကားထည့်ရဝင်လုပ်နေပါတယ်။ဒီ6လပိုင်းထဲမှာကိုဘိုဆန်းနဲ့ပါပဲ။အဲတေဥဆောင်4ရပေါ့နော်။မင်းသား4ရပေါ့။တေဥဆောင်4ရနဲ့ရွှေချင်ကြီးတကားတွေပါပဲ။အဲ့တက်ပြစင်းနေပါပဲ။အဓိကကတော့လက်ခံတယ်ဆိုတော့သူကငါးကားချုပ်တယ်လို့ပြောထားတာပါ။ငါးကားချုပ်တယ်ပေါ့နော်။ဒါပေမဲ့ဘလူးဇက်ကောင်ရိုက်မယ်လို့တော့ကျွန်တော်ဒီကြောင်ပြောသေးပါဘူး။ဒါပေမဲ့အဓိကတကားပြီးတကားမှာဘလူးဇက်ကောင်လေးရှိတယ်။ဘူးရမတကားလေးရှင်းပြပေးတာပါ။အဲ့လိုအဓိကဘယ်ရိုက်မယ်ဆိုဘယ်ရိုက်မယ်အဓိကပြောထားတာမဟုတ်ပါဘူး။ဟုတ်အတွေ့အကြုံတွေကအများကြီးပါပဲ။ရွှေချင်ကြီးတဲ့မှာဘောတော့ကိုတေချာပူပူပြီးတော့အများကြီးအများကြီးစိတ်နှစ်ဘယ်လိုမှမဆိုအများကြီးပြည်ပူပြီးစိတ်နှစ်ရပြီလောရတဲ့ဟာလေးရှိပါတယ်အဲ့တော့မတ်ဥပဲလို့ဘာလို့ဘလို့တေယုတ်ဆောင်လဲကိုမြတ်တို့ကိုပခိုင်လေးတို့ဘလို့တေယုတ်ဆောင်လဲဆိုတော့သူတို့လေးလာသူတို့ပုံစံလေးအများကြီးလေးလာတာဘောတော့သူတို့လေးလာပြီးတော့ကိုကအများကြီးတင်ပြရတဲ့ဟာလေးပြည်ကြုံတယ်ဆိုတော့အများကြီးရပါတယ်အဲ့တော့နေမှာတော့ရတဲ့ရတဲ့အတွက်အခက်ခဲလေးလည်းအများကြီးရှိပါတယ်ပြည့်ဖြစ်ရမယ်ရောလေးမတော်ရတာဆိုတော့ဟုတ်လဲလဲမခိုင်လေးကစတာပါအဲ့ကျွန်တော်ကအဓိကတော့ဟာဒီကမဟုတ်ဘူးနဲ့ဒီပြန်တော့ပါလားနေလို့ဒီမှာလိုက်လွင်သွားလို့ဆိုတာနဲ့အဲလာပြီးတော့လိုက်တယ်လိုက်လိုက်တယ်ပြန်တော့ဆိုတော့ဘခိုင်လေးကနေတဲ့ကျွန်တော်တို့ခင်းတော့ပြီးတော့အရမ်းစလာဘခိုင်လေးကစလိုက်တာပေါ့ဒီကိစ္စဟုတ်ပြည့်ရဒူးဒီစားမ15သွားရင်ဟုတ်လားကျွန်တော် PY ဒီကြည့်စားလို့ရပါဘူးဟုတ်လားဒီကတော့ပြီးလဲစားသူ့ရဲ့ဟိုဟာရဲ့ပြီးသွားရင်အေးမင်းမို့လဲသူနဲ့ရတာလိုက်လွင်မို့ဆိုပြန်လှည့်လာကြတာတော့အဲ့ကတော့ပြန်လို့ရနေငါတို့ကမပြီးသေးဘူးငါတို့လည်းလိုက်လို့ဆိုဟေးအဲ့လိုပြန်လာတယ်ခင်ဗျမျိုးပြန်နေလာကြတာအဲ့ဒါချစ်ပရိသတ်ကြီးကိုနော်လေးစားလို့နော်ချစ်လို့အဲ့ချစ်လို့ပြန်လာတာကျွန်တော်ကတော့မလိုက်ဘူးလို့တော့သူတို့ကြားမှာကဲလိုက်ရတာပေါ့ဟုတ်ရရအောင်မဟုတ်ဒါပေမဲ့ဒီကားမှာ तू တိတ်မယိုးသားဘူးလိုက်လိုက်ပြီသူများကိုလိုက်လိုက်ကြိုက်ဖြစ်နေတာတော့အာခက်တာတော့မကားမရိုက်ခင်တဲ့ဟောตัวดีมากกูโตดูกูโตดาไลคาแรคเตอร์อ่ะยังปีเปลี่ยนพี่ว่าตื่นอ่ะเนี่ยเฮ้แท้เลยอ่ะยังไอ้แท้เลยคันได้หยอกพี่แล้วป่ะกูมาจ่องเลยอ่ะไม่เข้าป่าวอดิก็จรกูไดอดิก็ยังกูเปลี่ยนไล่ตั้วไล่ลาไล่พี่ว่าจรมาน้าล่ะว่ะโหยังกูเปลี่ยนไล่เฉยบอลลงกุ้งนี่กันพี่เอาเลยเลยตอกๆเอาเลยกวยแต่ตะนี่กูบีดาสุเลยตั้วจาชิไล่ปู่ไปพี่คี้พี่เปลี่ยนถอยสรอดิก็โหสึกก็หลูก็ยังเปลี่ยนมันพี่แล้วขณะโหเนเนเต้บ่าวเนเนจ่าตั้วล่ะว่ะอะล่ะป่ะมูเล้ว่ะไม่ရှိป่าวအဓိကတော့နည်းနည်းပေါ့ဟိုစိတ်သွားတဲ့ကိုပါတော့ခဏကအနားကျင်မရဘူးအေးနည်းနည်းပြတ်သွားရလဲပါပါအဲ့ဒါကြောင့်ဖြစ်တာပါလောလောဆယ်သူခင်ဗျအသေးကွဲနေငါသူ့ကြောင့်နေကြပြီနော်အေးတော့လည်းဥပ္ပဲပြပြအောင်နော်အသေးကွဲနေတာအသေးကွဲကဘယ်လိုခံစားအသေးကွဲပြီးတော့မနေ့ကဆိုမြေကြီးလေးပါပြီးတော့မြေကြီးတွေဝဲပြီးသူအသေးတွေကတနာလိုက်မမလည်းမခံစားနိုင်မမမခံစားနိုင်မောင်လေးမောင်ဟောရုတ်တရက်ဒီတိုင်းမထွက်ပြေးသွားတာပါဒီလိုကြီးကျက်သွားမယ်လို့ကျွန်တော်မခံစားမိပါဘူးမခိုက်လေးစားရတာဆိုတော့ကျွန်တော်သိလိုက်ပါတယ်စားရပဲသိတော့ငွေကတော့သွားတော့မယ်လို့နှုတ်ဆက်နေတဲ့အချိန်မှာမခိုက်လေးကစားလိုက်တယ်အဲမခိုက်လေးစားပြီးတော့နှုတ်ဆက်ထွက်သွားတာပါပဲဒီလိုမျိုးကြီးကျက်သွားမယ်လို့ကျွန်တော်မထင်သားမိပါဘူးဟောတော့ကိုယ့်ရဲ့အမတွေကကိုယ့် chicken လို့စားရလို့ပဲမြင်ပါတယ်ကျွန်တော်ဘာမှမမြင်ပါဘူးကြီးစိတ်ပူပေးတဲ့အတွက်တကယ်ကိုကျေးဇူးတင်ပါတယ်ဒီမကောင်းဖြစ်တာပါဟိုအဓိကတော့ဟိုကျွန်တော်ကကျမကြီးအခန်းလေးနည်းနည်းလေးရှိပါတယ်အဲဒီကျမကြီးအခန်းလေးကြောင့်ပင်ပန်းပြီးတော့ဟောပါတော့ဒီမကောင်းဖြစ်တာလေးပါပဲစိတ်ပူပေးတဲ့အရန်ဝန်တာပါတယ်အခုချိန်ဒီကိုကျေးဇူးအများကြီးတင်နေပါတယ်အားပေးပါဦးကျွန်တော်အရှင်းဆုံးအခုဇလန်းတွဲရေးလည်းရိုက်တော့မယ်ရွှေရှင်ကားလေးလည်းရိုက်နေပါထပ်လာရင်အားပေးပါဦးလို့ပြောချင်ပါတယ်